ဒီနေ့20ရက်နေ့မှာနန်းစီကိုရောက်လာတဲ့ထိုင်မသိန်းထဲတိကြီးကိုနန်းပြပေးပါမယ်ထိုင်မသိန်းထဲကြီးကတော့ဒီမှာပါရှင်ထိုင်မသိန်းထဲအငှားတွေပေါ့နော်နန်းစီကိုရောက်လာတာသူကလေဘလောက်6ရောင်ပေါ်မှာစီးခွင်းတွေကအချွေရောင်လေးတွေခရစ်စတယ်နောက်ပြီးတော့ပန်းချောပုံစံလေးရောထိုးရတာဆိုတော့ထိုင်သိန်းကအရန်လာတယ်ဒီလားကင်မရာထဲမှာဆင်တာကြောက်လို့နှာနေမှာပါရှင်အပြင်မှာကလည်းတော့နှာတယ်နော်အဲ့တော့ထိုင်သိန်းကြီးကိုလည်းပြပါမယ်ရှင်ထိုင်မသိမ်းရတယ်ထိုင်သိမ်းထည့်ရတာငှားတယ်လို့ကြည့်ရင်ခံရလေဒီဇိုင်းနဲ့မျိုးလာတယ်တဲလေးလို့နော်ဒီမှာကြည့်ဒါဆိုရင်ပထမထည့်ဒီဇိုင်းရှင်ခံပါနော်ရှင်ခံကြည့်လောကသူကတိညီကလည်းလောကကြတယ်တုံးတာခောက်တာတွေလောကမရှိဘူးရင်ခံမဆက်ဆိုးကြည့်နော်တဲလေးလို့ငယ်ငယ်လည်းလောကအပြင်မှာဖြစ်လက်နေရနော်ဟောင်းကြောင့်တော့နည်းနည်းလွယ်တာရှိပါတယ်ရှင်အပြင်မှာဒါငှားတယ်ငယ်ငယ်လည်းလောကအကြောက်ရနောက်ပြီးတော့နောက်ထပ်စင်ကန်တစ်ထည်ကြံပါပြီးရဲ့ရှင်နောက်ထပ်စင်ကန်တစ်ထည်ကြတာလူမျိုးတဲ့လေလေမှာတော့ရှိရပါဒါကတော့နည်းနည်းဒီဘက်ကိုပြေးတဲ့ပုံစံပေါ့နော်နည်းနည်းဆန်းကျင်နေဆိုရင်တော့ဒါမျိုးလေးပေါ့တဲ့နေနောက်စင်ကားဒီလိုမျိုးလာတယ်တစ်ထည့်ပေါ့နော်ပြီးရင်တော့အပေါ်ကလက်ရှိအုပ်လိုက်တာနဲ့လုံးဝသတို့သမီးတယောက်ရဲ့အလှကလုံးဝပေါ်လည်သွားပါပြီလို့ထိုင်သိအချမ်းလာတယ်နော်တဲ့လို့အဲ့တော့ကိုတက်ပြီးကိုဖြောက်လာနိုင်တော့ဒီရင်ခံကိုကြက်ပြတာနဲ့နိအားနဲ့ကြက်ပါလေကြည့်ပါနတ်သမီးကြီးကြာနေလားညောသူရဲ့ပဝါရတယ်ချဲတဲ့တဲလေးတို့ကြီးပဝါရတယ်ပဝါရလည်းအကြီးကြီးပါပဲရှင်ပဝါရလည်းလုံးဝအယောင်ဖြတ်လေးပဝါရလည်းကြီးပါပဲပဝါရလည်းလုံးဝဆဲပဲတယ်နော်ဒီထိုင်သိမ်းရလေဒီဇိုင်နာကလည်းနည်းနည်းကြီးချုပ်ပေးထားတယ်ဈေးနှုန်းကလည်းဒါအမြင့်နဲ့အတွက်နန်းစီမာလောစေလက်ရှိငါးရမီရဲ့ထိုင်မသိမ်းနေနဲ့ရှင်တော့ဒီထိုင်သိမ်းလေးက quality လည်းရန်ကောင်းတယ်အရေးသွေးဒီဇိုင်းနေရတယ်ပြောစရာမလိုတဲ့အတွက်နန်းကတော့ဈေးနှုန်းလေးနည်းနည်းခွာပြီးတော့မှဒီထိုင်သိမ်းတော့ဈေးနှုန်းလေးတင်ပြီးတော့ငါးရမှာမယ်ရှင်ဒါကြောင့်လဲဆိုတော့ဝယ်ရတာလေစီတာမြင့်တဲ့အတွက်ဈေးလေးတော့နည်းနည်းတိုးပါမယ်ရှင်ဈေးလေးတိုးမှလည်းအများကြီးမတိုးပါဘူးနည်းနည်းလေးဖြစ်တဲ့အတွက်တဲလေးတို့အတွက်ရန်စင်ဒီမှာငါမဆောင်ပါနော်